ပြေးရနေပြီးတော့ပေါ့နော်ဟို ဟိုပေါပပပလေးထိုင်မိရေခါကြတော့အလှပြပြီးဝေရတယ်ဆိုလို့ရှင်တော့လှနှုတ်လုတ်ပေးလို့ရတယ်ရှင်ပြောရလို့ရှင်ငါရောက်ရင်ဝေပါမလားဆိုရဲစိတ်တောင်မှရှိရေပေါ့เนาะဒါပေမဲ့အဲ့ဒီကတော်တော်လေးရောင်းဝါတဲ့အချိန်မှလှနှုတ်အနေနဲ့ပေါ့တာထွက်ကောင်းတယ်လို့သဘောရတာပေါ့เนาะအလှလည်းဒီလိုမျိုးတစ်ခါမှမပြေပူဒီလောက်အချိန်အကြာကြီးလေဒါပေမဲ့ဒီလိုဇမင်ဒုံးတိကနေအမောက်တွေပါဖြစ်လို့ပြရေခါကြတော့ဟိုခောင်ကြီးကလည်းဝက်ထားတယ်ရေပဲတွေကလည်းများတယ်ဖြစ်ငကကလည်းအကြီးကြီးဝက်ပြီးတော့ဟိုဒီမှာ3450နဲ့စွဲကြွေးတွေပါတယ်တစ်ခါမှမစွဲဘူးပဲနဲ့စွဲတဲ့အခါကြတော့ကြာတော့ပျော်သွားတာ အာဒီ jewelry live sales ကအာဒီအခုမှလှနှုတ်ရပထမအပုံဆုံးပေါ့เนาะအအရှိမတော့မိတ်ဆွေတွေကနေပြီးလှနှုတ်ကိုပြောကြပါဗျာအာအခါခွင့်မတင်နိုင်ရလှနှုတ်ဘက်ကနေပြီးရအာကိုကူကူပေါ့เนาะယုံကြည်မှုမရှိသေးတဲ့အတွက်ကြောင့်လှနှုတ်ညှင်းဆန်တာရပေါ့เนาะအာကိုကမှမကြွန့်ကျင်တာအဲ့ဒါကြောင့်မလို့ မလွတ်မြစ်ခဲ့ဘူးရှင်အချောင်းမျိုးမျိုးပေါ့နော်ဒီတစ်ခါကျတော့ဒီ Amaro Shake ကအမကကတော့နိုင်ငံเจ้าမှာနေတာသွားလှနှုအမြဲတမ်း message ပို့တယ်ညီမလေးရေအမနဲ့ true life လွှင့်ရအောင်ပေါ့ပေါ့ပါပါပဲနော်ညီမလေးကြောင်ပိစေရမလို့ဘေးကနေထိုင်ပြီးဝစ်ပြနေရင်ရောပဲရပြီဆိုတော့သူကအရန်စကားပြောကောင်းတာဆိုတဲ့အခါကျတော့ပြီးရတဲ့လားလှနှုသဘောတူလိုက်တယ်ဒါမှပြီးခဲ့တဲ့လားအချောင်းမျိုးမျိုးကြောင့်သူမလွတ်မြစ်လိုက်ဘူးပေါ့နော်အဲ့ဒါဒီတစ်ခါသူပြန်လာတဲ့အချိန်မှာလှနှုလွတ်မြစ်တာရှင်အဲ့မှာတတိထားမိပါလိမ့်မယ်အာလှနှုကအဲ့ လာလာလေးတွေကိုပဲထိုင်ပြီးဝပြလိုက်အဲဒါလေးလှတယ်နော်ဒါလေးသဘောကျတယ်နော်ဆိုဟိုဘက်ကအမရောင်းပေးလိုက်အဲ့အမျိုးလေးပေါ့နော်ပေါ့ပါပါပဲလာနုနေနေရရှင်ဟုတ်လာနုကိုယ်တိုင်းကနေဒါကတော့တိမ်ပလောက်ပါဝယ်ပါနော်ဒါကတော့ဗာပစ္စည်းပါဆိုလာနုမပြောတတ်သေးဘူးရှင်ဟုတ်လာနုကလဝရဏကကိုတိုင်းဝိလိမရှိငငယ်ရုံးကအမေတွေအမတွေအတွက်တာပေါ့နော်လာနုကတို့ကဟိုမြေအောက်မှာဟိုတွင်းလေးတူးပြတဲ့အခါကျလဝရဏတွေပေါ့နော်ပူတွေပူတွေနဲ့ထဲ့ထားတယ်လာနုကအဲ့ဒါကိုလာနုလက်ဒီလောက်လောက်ရှိရဲ့ပေါ့တွင်းနဲ့ကအဲ့တော့ ၌တယ်တခုီးတခု၌တယ်အပြာရောင်နီရောင်စိမ်းရောင်ဝင်လှမ်းတော့ခေါ်တတ်တာဟုတ်ပြီမမေတို့တွေဝဲသွားပြီဆိုလို့ရှိရင်ပြန်သိမ့်နေပြန်ထဲတယ်လှမ်းတော့ဒီလောက်ပဲလုံနေရဆိုတော့ကိုစိတ်ထဲမှာမဝစ်ဖြစ်ပြိမဲ့လဲဒါတွေဟိုလှမ်းတော့ အနည်းရဲ့အစိဟအပြားရယ်ဆိုပြီးတော့ကိုယ်ကယိုးနေပြီပေါ့နော်ချိရတာဆိုတော့အခုကိုယ်ကလဲကြာတော့အာပါဇက်ကပြောရတော့မယ်ပေါ့ဒါဟာနီလာဒါဟာပရမ ्या ဆိုတော့အာအနီတွေ့တိုင်းလည်းပရမ ्या မဟုတ်ဘူးဆိုတော့မနေ့ကတိသွားတယ်အဲ့ဒါဟိုအပြားတွေ့တိုင်းလည်းဟိုနီလာမဟုတ်ဘူးဆိုတော့တိသွားတယ်ပေါ့နော်ကြောက်စိင်းတို့မြရတို့အများကြီးကျွဲရဆိုတာလဲလှနှုတိသွားတယ်အဲ့တော့လှနှုပထမဦးဆုံးကြီးမိတာကတကယ်မဖြစ်မနေလွှဲရတော့မယ်ဆိုတော့ကြီးပြစ်တာတော့ဟိုအာမှတ်ထက်ထမိုးဦးပေါ့နော်သူ့ရဲ့အတန်လေးနူးညံ့ပုံကိုလှနှု လေလာပြစ်တယ်အာနောက်ပြီးရဲ့ခါကျတော့တခြားပေါ့เนาะနာမည်ကြီးဘယ်သူလဲမန်နှိုင်းရှင့်မြင့်မို့နောက်ပြီးတော့မနှင်းဟုတ်သူတို့တွေကိုလာနှုတ် လေးလာဖြစ်တယ်ပေါ့နော်ကျန်တဲ့လူတွေကကြတော့အရန်ငယ်လွန်းတဲ့အခါကျတော့နာနုလေးလာလဲကို့အတွက်ကမတူဘူးလေမဆိုင်ဘူးလေမဆိုင်တဲ့အခါကျတော့အသက်ရွယ်ကွာတဲ့အခါကျသတို့လေးတွေကလေးလာဖြစ်တယ်ရှင်ဒါပေမဲ့အရန်တော့လွန်းနေရှင်အဲ့လိုကျတော့နာနုလည်းမလုပ်တတ်ဘူးရှင်အဲ့နဲ့အဲ့ဒီပိုင်းရှင်အမ်ဘရိုရှိတ်ကပိုင်းရှင်ကိုလှနှုဒီလိုလေးဝတ်ပြပြီးပေါ်ပါပဲဆိုရင်တော့အဆင်ပြေတယ်လို့ဆိုပြီးတော့နေလိုက်တာဟုတ်အမှန်မှန်တော့2နှစ်လောက်အထီး solo ရှင်ပို့ပြီးတော့နိုင်ငံခြားဘက်ကလူတွေကတက်လာတယ်ပေါ့နော် live ဘယ်လိုကောင်းမလဲ viewer တွေပုံများလာရှင်ဒါပေမဲ့လှနှုတကယ်တမ်းကျတော့ 6ថ្ងៃយ៉ាងနေထိုင်ပြီးလွှင့်လိုက်တာဟာအာဆက်နှစ်ခွဲတနေလောက်မှကြလှနှုမခံနိုင်တော့ရှင်အဲ့ဒါ ਨੇ နားလိုက်တယ်ရှင်ဟုတ်အာ तू आ ကြတော့အဲ့ဒီမှာပေါ့เนาะလှနှုရဲ့အိမ်ောင်းရှင်အလှမဲ့ပေါ့เนาะအမေရိကန်နေပြီးတော့လှမ်းပြီးတော့ तू အားပေးတော့လှနှုအရန်ပျော်သွားတယ်အဲနောက်ပြီးတော့တခြားအလှမဲ့တွေကလည်းလှနှုရို့ viewer တိုးအောင်ကြည့်ပေးတယ်မီးခုံးနေမီးပေးတယ်လှနှုအမရဲ့တငယ်ချင်းဆိုလို့ရှင်လဲ तू မီးပေးတယ်ပေါ့เนาะအာ तू စိတ်ဝင်စားတဲ့ဟာကို ตุด๊าวชอกเม้บี้ရယ်ပေါ့เนาะไลฟ์ကခဏခဏပြတ်သွားတယ်ပြန်တက်လာတယ်တတိယပိုင်းအထိလှနှုတ်လို့သွားတောင်းမှာသူတောက်ရှောက်ဝင်ပြီးရောကြည့်ပြီးရောမေးပြီးတယ်အဲ့လိုမျိုးပေါ့เนาะအဲ့လိုအားပေးကြတော့လှနှုတ်အားတက်တယ်ပြောရလို့ရှင်ငါရောက်ရင်ဝယ်ပါမလားဆိုရဲစိတ်တောင်းမှာရှိရယ်ပေါ့เนาะဒါမဲ့အဲ့ဒီကတော်တော်လေးရောင်း washing အချိန်မှာလှနှုတ်အနေနဲ့ပေါ့တာထွက်ကောင်းတယ်လို့သဘောရတာပေါ့เนาะအဲ့ဒီခါကျတော့အရင်ပျော်ရေရှင်အဲ့ဒီမမကလှနှုတ်ကအားနာနေမမလှနှုတ်လာလိုက်လို့မရောက်ရင်ဘယ်လိုလုပ်မလဲဆိုရဲခါကျညီမလေးគេစားမရှိဘူးညီမလေးနဲ့မမနဲ့ပေါ့ပေါ့ ແລະດາກູອຕູຕູດີ live ມາບໍນໍສະກ້າດີປ ્યો ງຍິນແດເບດີເຈົ້ານີ້ປ ્યો ຍປ략ຕົວມາມາປູແນ່ເສືອອ້າຍມາແລ້ວຫຼານນຸ stress ໂຕລົງມາປີ້ອອງທ້າຖາໄດ້ຫຼານນຸເມສວດີອ້ານລົງອາແລ້ວໂຫອະເປັນມັນຄັນມີແະຄາຈາရောບໍນໍ message ມາໂຫບາຂໍແລ້ວມັນມັນໄປແດຂໍລະມັນໄປແດເ ཅ ງມາຫຼານນຸຍັງອ້າຕັດແດຊິເຮົາ ပေမနာအရင်ပြန်မယ်နေပါဆိုအလှလည်းဒီလိုမျိုးတခါမှမပြေဘူးဒီလောက်အချိန်အကြာကြီးလေပမဲ့ဒီလိုသမီးဒုံးတိရကနေအမောက်တွေပါဖြစ်လို့ี้ยအခါကျတော့ဟိုခောင်ကြီးကလည်းဝစ်ထားတယ်ပဲတွေကလည်းများတဲ့အပြင်ငကကလည်းအကြီးကြီးဝစ်ပြီးတော့ဟိုဒီမှာ3450နဲ့စွဲကြွေးတွေပါတခါမှမစွဲဘူးပဲနေစွဲတဲ့အခါကျတော့ကြာတော့ပျော်သွားတာတည်လားဟိုဘက်ကအမသူရောင်းချင်တာရောင်းလှနှောက်ဒီမှာအိုက်တင်နေထုံးနေအဲ့2ရက်လောက်ကလှနှုတ်ဒီလိုဖြစ်အကျင့်ပါပြီးတော့ jewelry เมลโซมปอนเนาะนีลาปดเมียหลานุเมียဝင်လိုက်တယ်ပေါ့เนาะအကောပြည့်ခဲ့လာဆိုတော့หลานุကိုไหร่တော့ဝင်နိုင်ဘူးပေါ့เนาะဒါပေမဲ့ဘလို့စိတ်ချမ်းมาဖြစ်เลยဆို ற ခါじゃငါမိသားရှိသေးလို့ရှင့်ထေชาဘောက်ဝင်มาဝင်ပြီးရဲ့ခါじゃပွဲအစားပွဲဆုံးသူဟာအပိ့မယ်ဆိုတာသိလိုက်တယ်ပေါ့เนาะเพราะฉะนั้นหลานุအမေကအရန်ชุตတ်တာအဲ့ဒါဗါလဲတခါလာပတိมาตั๊กခတ်ဟို จောက်อလုံးๆๆๆแหวเลยแหวပြီးွားလို့ရှင့်ပရိမာမျိုးစုံသူလုတ်တာလေပြီးရင်အဲ့ဒီတစ်ခေါက်ကဆိုလို့ရှင့်2 in 1ပေါ့အဲ့ဒါမှာရောင်းထွက်သွားတယ်တလုံးနဲ့เบยနိုင်ပြီးစိန်ဝိုင်းပတ်တာမျိုးပေါ့เนาะပြန်ဖြုတ်ပြီးတော့တလုံးနဲ့ဝက်လို့လဲရအဲ့အမျိုးစုံမမေးက3 in 1မမေးရှိမှာလုတ်ထားဆော့ဟာငါမမီยังคิดมีရာပဲပေါ့เนาะဖေကို့မေကိုသတိရနေရာเอ้ลานูก็ไอ้หาอูมะเม้โออสาရေก็ပြောတာပေါ့เนาะမမေးသမီးอสาရေကဒီอยู่ท่าราကလွယ်လို့ရှင့်เจนนาก็จ้ะသมี้แลမติဘူး သမီးလည်းနားမလဲဘူးပေါ့နော်ပြီးတော့ဒီเจ้าမြန်နာဆိုတာကကြတော့အမွေကရှားတိုင်းမှရှားတာဆိုတော့အလှနုမမေဆုံးသွားပြီမဲ့လေဘာလို့ရှိလို့ရှိမှန်းတော့သိချာမသိခဲ့မိဘူးရှင်ပြီးတော့ဘလို့ခေါမလဲအစာရဲကလည်းကိုပစ္စည်းလေးတွေ2014လောက်ခရီးကမမေကိုအကုန်လုံးပေးထားတာဆိုတော့လှနုလည်းမသိတော့ဘာလို့ကြံလို့ဘာလို့ရှိမှန်းဦးမသိတာလုံးဝမဝဲတာလှနုကဟုတ် အမရရှိကမမတော့သူတလတစ်ခါပြန်လာတဲ့အခါကြလို့ရှိရင်เนาะအဆင်ပြေလို့ရှိရင်လှနှုနဲ့အတူတူပေါ့เนาะအဲ့လိုမျိုးတွဲပြီးတော့ live sale စေးတွေလောက်သွားဖို့ရှိတယ်လို့ပြောတယ်ရှင်။ကြံတဲ့အပိုင်းကကြတော့အာလှနှုလည်းမပြောတတ်သေးဘူးရှင်။ဘာဆိုတော့ဟိုကို့အစ်မနေရအဲ့ဒီ สเปซีโมอันยังยาเลยปอนเนาะงายองโลชิยยองทั่วป่ะมะล่ะยองไม่ทั่วโลชิยบะลูลงอ่ะมะเลยบะลูญินน่ะเนปอนเนาะอนุปัญญาเจญูว่าป่ะมะเลยสุบิอาณาเรสิกก็อันยาชิว่าไอ้สิกผีซิโมละหนูไม่คั้นนายโชชิยไอ้คาจ่ารอดีโล묘ปอเบยะณีพี่ออปอนเนาะโห အို oh, းပပပလေးထိုင်မိရခာကြတ ja ေ oh, ာ့အလှပြပြီ so, hmm. းဝေ့ရတယ်ဆိုလို့ရှိရင်တော့လှနှုလုပ်ပေးလို့ရတယ်ရှင်။ဒီလိုမျိုးဈေးတွေပြောရမယ်။တုံညတွေမမကြောက်တာလေးဆိုလို့ရှိရင်တော့လှနှုလုပ်ပေးပြမယ်မထင်ဘူးရှင်။အော်ရောင်းတန်းဆိုလို့ရှိရင်တော့လှနှုအဲ့လောက်တန်တီမရှိဘူးရှင်။အော်တုံညတွေမမပျော်ကိုရောင်းရမှာလေးကြောက်တယ်။ဟုတ်။လှနှုထင်တယ်။ Live Sales ကတ so, ော့ဒီ Eternal Live Sales ကဒီ Ambros Shake နဲ့ပဲစာရဆိုတော့ဒီမမလွယ်လို့ရှိရင်ဂျင်းနဲ့လွယ်ကြအရန်ခင်ပါပဲလှနှုလုပ်ပြလုပ်ပေးပြမယ်ရှင်။ဟုတ်။ how အဆင်ပြေရခါကြလို့ရှိရင်ဗောနော်သူနဲ့ကိုနဲ့လဲဗောနော်ကန်ဆက်တယ်ဆိုလို့ရှိရင်မမအဆင်ပြေရခါကြလို့ရှိရင်တော့မမနှုနဲ့တွဲလုံมาဗောရှင်ဟုတ်ဆက်ပြီတော့လဲနှုကိုအဝေဖန်ပေးပါလို့ဝေဖန်မနှုတိုးတက်လာမှာလို့ကျေးဇူးတင်ပါတယ်